ตะมาเผียดิอะตอกะเนี่ยปัดตะลุตะมาเผียดิอะตอกะเนี่ยปัดตะลุอะล่ะคุณน่ะอุซงยิงပြောตะโหลเผียดิก็ดีกูเป้ยอกาจังดิก็ดูใส่ท้าท้าดาเผียใส่ลุกเข้าก็ดิก็ดูฉิก็เลยเผียอ๋อมาพี่ดิกาอีตะมาเผียสรุปอุซงอ่ะแลคุณน่ะหลุนอกตอกตอပြောတော့မကောင်းတာတော့ညံမဲတော့ကြီးတယ်ညင်းနေတယ်မဲကြောင်းတာပဲဒါဥစဉ်နေတာငုံလုံးတော့ဟိုတရားထိုင်နေဟာလေးရှိတယ်လူကနံမဲကြီးထမင်းကဆူလို့ပေါ့မှန်ပါဘယ်လိုချင်
Kuwako since as chinye bi uzino le siyaro bi ayo. Namdi di yana chai lo biolo yale. Kame alu ma biyo gera o duwa siyaro bi ayo pane ro so de garo biyo dilu be. O siyaro bi ye chanda ri o. Chesi lo mi ao. Siyaro di o bale gu. Loga mangin siyaro si de duwa bi ro wicha bi ro dauna be. Loga mangin siyaro ku re nga. A chinye lo kere du no. Tu ku re nga le kan lai bi. Di ubri ya ai dang chinade de. လုတ်တဲ့နဲ့အချိန်လောက်ရမှာမလို့သူလုတ်တယ်။ဟုတ်ကဲ့။သူလည်းလုတ်ပိုင်ခွင့်ရှိတော့မကွေးဥက္ကမနဲ့သူနဲ့ကတောင်းနှင်းရှင်ဥက္ကရာတော်ကထက်အောင်လေ။ဆောရနာနဲ့တော်ရနာလေ။ဦးစင်းကမကွေးဆရာတော်ဖျားကြီးနဲ့ကအကုန်လုံးဆွေးနွေးလာလေ။မကွေးဒီမဟုတ်ဖွဲ့ဦးနေစီကမလည်းမကွေးဥက္ကမတော်ဦးစင်းလူ့ဘဝနဲ့အပြတ်ရှင်းလာလေ။ဘုံမတော်မင်းရဦးမလို့အောင်။မင်းကလည်းမဟုတ်ဆွေးဆွေးန
ဝင်ရောက်ပေးမနိုင်တဲ့အဆင်ပဲရှိပါတယ်။ဩော်။နိုင်တယ်မကော